မင်္ဂလာပါခင်ဗျာ2023ခုနှစ်ဒီဇင်ဘာလ15ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုသတင်းဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညအပူချိန်ခြေနေများမှာချင်းပြည်နယ်မှာဒီဇင်ဘာလရဲ့ပုံမှန်အပူချိန်အောင်နေ့ဒီဂရီဆက်စီရဲ့ရောင်းနေခဲ့ပြီးရခိုင်ပြည်နယ်ကချင်းပြည်နယ်ရှမ်းပြည်နယ်ရှိပါပဲခူးတန်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်အပူချိန်တို့ထက်1ဒီဂရီဆယ်စီယံစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းကယားပြည်နယ်ကယင်ပြည်နယ်နဲ့အေရဝတန်းဒေသကြီးတို့မှာဒီဇင်ဘာလရဲ့ပုံမှန်အပူချိန်တို့ထက်3ဒီဂရီဆယ်စီယံမှ4ဒီဂရီဆယ်စီယံအထိနဲ့နေပြီးတော့မှဒီဇင်ဘာလရဲ့ပုံမှန်အပူချိန်ထက်5ဒီဂရီဆယ်စီယံပိုခဲ့ကစကိုင်းတိုင်းဒေသကြီးထပ်ပိုင်းမကွေးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဒီဇင်ဘာလရဲ့ပုံမှန်အပူချိန်ခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူးခြားတဲ့ညအပူချိန်အခြေအနေများမှာဟာကာမြို့မှာအနှုတ်1ဒီဂရီဆယ်စီယံ၊တိတိမ်မြို့မှာ5ဒီဂရီဆယ်စီယံ၊ဖလန်းမြို့မှာ6ဒီဂရီဆယ်စီယံနဲ့ပူတောင်မြို့မှာ7ဒီဂရီဆယ်စီယံတို့ဖြစ်ကြပါတယ်။ဒီကနေ့နဲ့လည်းတနင်္သာရီခွဲချိန်မိုးလေဝသကြောင့်မှာဖမ်းရရရှိတဲ့ပုံအရာမင်္ဂလာပင်လယ်ော်မြောက်ပိုင်းမှာတိမ်ကင်းစင်တလောက်ရှိနေပြီ။ကပလီပင်လယ်ပြင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာတင့်ရတင့်တင်မှာတင်တူတက်တွေကကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်ော်တို့မှာတင့်ရနေငယ်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးမှာတင့်ရနေငယ်မှာတင့်ရတင့်တင်ဖြစ်တော်နေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပေါ်ရာလေပြင်းအများပေါန်တန်းဟာမြန်မာနိုင်ငံအရှေ့မြောက်ပိုင်းဒေသတွေကိုတုံ့ဝင်နေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်ော်အခြေအနေများကိုတင်ပြပါမယ်မင်္ဂလာပင်လယ်ော်အခြေအနေကတော့မင်္ဂလာပင်လယ်ော်မြောက်ပိုင်းမှာအများအပြားသားရနေပြီးကပလီပင်လယ်ပြင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာတည့်ရတင့်အတင်မှာတင်တို့တန်တွေကကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်ော်တို့မှာတည့်ရနေငယ်ဖြစ်တော်နေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာလှိုင်းတင့်တင်ရှိပါမယ်လှိုင်းမြန်မာမြန်မာကံကတချောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာ3ပေမှ6ပေခန့်ရှိနိုင်ပါတယ်နယ်ပြန်နယ်အထိခမန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာအများအပြားသားရပြီးစကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတန်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းနယ်ကယားပြည်နယ်တို့မှာတင့်ရတင့်တင့်ဖြစ်တော့ကကချင်ပြည်နယ်ရှမ်းပြည်နယ်ရှိပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတန်းဒေသကြီးတို့မှာနေရွက်ကြားမိုးနှဲငယ်ထစ်ချုံရွာနိုင်ပါတယ်အခုဆက်လက်ပြီးမနှက်ပြန်အတွက်တန်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
Yone, Nidua, Idua, Nevin and Nati, Mulivada, Chini, Kamajama, Amya, Pin, Diabame, Anezon Bujema, Nasa degree says here, Chausashi degree, Fahrenheit, Amyazon Bujema, Tonsani degree says here, Goza degree, Fahrenheit, Chine Mare, Jacobune, Nidua, Idua, Nevin and Nati, Mulivada, Chini, Kamajama, Pay a Dente, Pidomame, Anezon Bujema, Nasa don't degree says here, Kunasa don't degree, Fahrenheit, Hamizon Bujema, Tonsali degree says here, Goza don't degree, Fahrenheit, Chine Mare. Adalah mune ni dua itu, mana biar anda di Malaysia China kemajama, amya pin daya bama, ane zong bujima, nasi degree sesi ya, cawasasi degree Fahrenheit ne, amya zong bujima, tungsi degree sesi ya, cawasasi degree Fahrenheit si nai mare, nauni ya dua kemaja ane ne aro, sekarang ni daji, malai ni daji, makui ni daji, kecik bine, siam bine ne, cik bine rumah, ya bujima ane ne yone nai mare. Lame, seni ni guna yalah mian dua muli benda kamera je mian ane ni aro. Di video ma, mian pin daya ba me. Siang guna ni daji ma, tengah tin tin video ma me. Malai ni daji ma, mian pin daya ba me. Kuli mian gila aro. Di kene muli ni naik je intro biane. Muli benda ni selalu bija dream mian we pibare. Kosei ni pia jam ma chana jawa zik mian.